လုံးပဲမင်္ဂလာပါ My TV မြန်မာကပြန်လည်ချူသွားတယ်ကျွန်တော်ကရေဘော ED ပါဟုတ်ကဲ့ဒီနေ့29ရက်7လ2024မနက်ပိုင်းစီစဉ်လေးပေါ့နော်မနက်ပိုင်းစီစဉ်လေးမှာဘာစပြောမလဲဆိုတော့ကျွန်တော်တို့မူဆယ်ဂိတ်ပေါ့နော်မူဆယ်ဂိတ်ကိုကန့်သတ်ချက်တွေနဲ့ဒီဇင်ဘာ1ရက်နေ့မှာပြန်ဖွင့်မယ်ဆိုပြီးတော့တရင်နေ့တက်လာတယ်ပေါ့နော်တိဥကလည်းဒီကဘာကောင်မအောင်တည်ဘူးเนาะအဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းအဲဂျမတ်စစ်ကောင်စီထိန်းချုပ်ထားတဲ့မူဆယ်ပေါ့เนาะတရုတ်မြန်မာနယ်စပ်စင်ဖြူဂိတ်ကိုတဲ့ဒီဇင်ဘာတရနေ့မှာပြန်ဖွင့်မယ်ဆိုပြီးတော့မှဒါကန့်သတ်ချက်တွေကိုထုတ်ပြန်လိုက်တယ်เนาะအဲ့စီကန့်ချက်ကတော့6ချက်ပါတယ်အဲ့အဲ့6ချက်ကိုအဂျမတ်စစ်ကောင်စီနဲ့တရုတ်နဲ့ဒါပူးတွဲဖြတ်တာပေါ့เนาะအဲ့တော့အဲ့ဒီထုတ်ပြန်ချက်မှာကွန်ပစ္စည်းတင်မဲ့ကားနဲ့ဆိုင်ကယ်တွေကတတ်မှတ်ထားတဲ့ခွင့်ပြုမိတ်ပါရှိရမယ်တဲ့ဟမ်အဲ့တော့မူဆယ်မြို့အတွင်းပဲစားသုံးဖို့ဖြစ်တဲ့မြို့ကြောင်သုံးအသီးအနှံအသားငါးတွေကိုပဲတရုတ်ဘက်ကခွင့်ပြုမယ်တဲ့နော်အေခဲအသားတွေအပါအဝင်အခြားလူသုံးဖို့ပစ္စည်းတွေတင်ဆောင်ခွင့်မပြုဘူးတဲ့ဟမ်တို့ဒီလိုနော်တရုတ်ကကျွန်တော်တို့ပြောရင်တော့ကျွန်တော်ရဲ့ခက်တီပါရမီကိုစမ်းတက်နေရပါတော့တိူလှုပ်လိုက်လို့ရှိရင်ဒေါသတွေကထွက်စရာတွေကတော့တော်တော်မျိုးသိပ်ထားရတယ်เนาะတော်တော်မျိုးသိပ်ထားရတယ်အဲ့ဗျာပြောရရင်တော့မူဆယ်မျိုးမှာကမင်းအောင်နိုင်ဒါထိန်းထားတာဟုတ်เนาะမင်းအောင်မှန်းတော့တိန်းလိုက်ရင်တော့တိန်းလို့ရတယ်ဗျာเนาะတိန်းလို့ရတယ်ကျွန်တော်လည်းတော်ခံရခက်တဲ့ကိစ္စကြီးဗျာเนาะတိန်းရောတိန်းလို့ရတယ်မတိန်းမဲထားတော့မင်းအောင်နိုင်အုပ်စုကအဲ့မှာရှိနေတယ်ရှိနေတော့အဲ့တော့မင်းအလိုက်အုပ်စုရှိနေတဲ့နေရာကိုဒါမြို့တော်မြို့ပုကြောင်သုံးအတိအနံတို့အသားငါးတွေတို့နော်အဲဒီဘူဆယ်မြို့တွင်စားဖို့ပဲအေခဲအသားပေါ့နော်အဲအပြင်ကိုထုတ်သွားလို့ရတဲ့ဟာမျိုးတွေခြားလူသုံးဖို့ပစ္စည်းတွေတင်ဆောင်ဖို့မပြုတ်ခြားနေရာတွေရောက်သွားမှာဆိုလို့ဂျန်နိုဆိုက်အဲဂျန်နိုဆိုက်ပဲနော်လူတွေရဲ့ဒါနေ့စဉ်စားရိတ်ခါကိုဖျက်တောက်ပြီးတော့မှလက်နက်ပြအတုံးချအာဂျန်နိုဆိုက်ရပါတော့နော်ဂျန်နိုဆိုက်ရုပ်ဓမာတွေပေါ့ဗျာနော်အဲ့တော့ခန်းပါပါဗျာဒါတွေကသူတို့ရဲ့ဒီလုပ်ရက်တွေကသူတို့ရှိကိုပြန်လာပါလိမ့်မယ်ပြန်လာတော့ပါလိမ့်မယ်နော်အဲ့တော့တရားကိုနတ်ဆောင်နေလို့ပြောမှာပေါ့ဗျာနော်တစ်ချိန်တစ်ချိန်တော့ကံခန်းပါပါနော်အင်ဗရမဒါအောက်တန်းကြပြီးရုပ်မာတဲ့ကိစ္စတွေပေါ့နော်လာလာမယ်နော်သူဒီသူတို့ရဲ့ဝတ်ကြွေးကနောက်ကနေဇပို့တက်ခွာနေပါတော့เนาะဒါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီရပိုင်းမှာဒါဟော့ဖြစ်နေ ICC ကိစ္စမထင်မှတ်ဖယ်နေထွက်လာเนาะအဲ့တော့ဒါကြီးက action ရလာတော့မယ်ဒါပြီးဆိုလို့ရှိရင်နောက်2လ3လလောက်နေလို့ရှိရင်ဒါဝရန်ထုတ်တော့မယ်အဲ့တော့ငါ ICC မှာလက်မှတ်မထိုးတော့ဘူးလို့ဘာလို့ပြောမလဲနေတန်ရာဦးလည်းလက်မှတ်ထိုးရမှာမဟုတ်ဘူးဦးတင်လည်းလက်မှတ်ထိုးရမှာမဟုတ်เนาะထုတ်လို့ရတယ်ဆိုတော့ရှေ့မှာထုတ်ပြပြီးသွားတယ်အဲ့တော့ဘာဖြစ်အဖမ်းမခံရသေးရင်တော့မှအဖမ်းမခံရသေးရင်တော့မှတိပြတ်ချောက်ချားနေပြီပေါ့သူ့ရဲ့ဝတ်ကြွေးတွေကနောက်ကနေတောက်လျှောက်လိုက်တာနော်အခုအဲ့ဒီစာကိုထုတ်ပြီးတဲ့အချိန်မှာပဲနော်လျှောက်လာတင်ထားတော့ရှိသေးတယ်ဒါဟိုဘရန်ထုတ်ဖို့အတွက်လျှောက်လာတင်ထားတော့ရှိသေးတယ်အဲ့မှာကုလသမဂ္ဂအကြံပေးတွေပါတယ်SSC M နော် Devil I Devil M အဲ့ဒီဖွဲ့တွေကဝိုင်းမိတိုက်တော်နေတယ်နော်အဲ့လိုချစ်ကြတာနော်မင်းအောင်လာတယ်ဟဲ့လားအဲ့တော့ဖန်ရန်ထုတ်ဖို့အများဆုံးဖန်ရန်ထုတ်ဖို့ပေါ့နော်ပြောတယ်နော်အရက်ဖက်ဖွဲ့စည်းတွေကလည်းဒါဝရန်ထုတ်ဖို့အတွက်ဝိုင်းတောင်းဆိုတယ်ပေါ့နော်အဲ့လိုဖြစ်နေပြီနော်နောက်အဲ့မှာကျွန်တော်တို့ဒီ ICC Facebook page ပေါ့နော် Facebook page မှာဆိုလို့ရှိရင်သူကအဲ comment ရေးတာတော့ဘာလို့များလူ10ယောက်တောင်မပြည့်ဘူးနေ့စဉ်ပေါ့နော်အခု 16K လို့ဘာလို့အကုန်ပြည့်ပုံလားဟဲ့လားအဲ့ရမျိုးတရတဲ့ဟိုကြီးကငါအရန်ကိုထိုးထောင်တက်သွားတာမရောက်နိုင်ဘူးလှုပ်ချက်ကနော်ငါအဲ့လိုမျိုးပေါ့အဲ့အောက်ထဲမှာလဲတာဝိုင်းပြီးတော့မှစူတောင်းပေးကြထားတယ်နော်မြန်မြန်လုပ်ပါပေါ့နော်မြန်မြန်ဖမ်းရမ်းထုတ်ပါပေါ့နော်အဲ့လိုအခြေအနေမျိုးပေါ့နော်ငါဘာလဲဆိုတော့သူတို့ရဲ့ဝတ်ကြွေးတွေသူတို့လှုပ်တမျှဝတ်ကြွေးတွေသူတို့နောက်ကိုတောက်လျှောက်လိုက်နေတယ်သူတို့တွေသတိမထားမိတာပေါ့နော်ဟုတ်တယ်ဒါတကယ်ပြောသူနောက်ရောမလုံတော့ဘူးခင်ဗျာသူကဒီအမိန့်ထွက်သွားရင်ကျွန်တော်ပြီးခဲ့တဲ့ဗီဒီယိုမှာပြောသလိုသူကရာဇွတ်သွားဖြစ်သွားပြီအဲ့တော့အချိန်မင်းသူ့ကိုဂုတ်ဆွဲပြီးတော့မှပို့လိုက်လို့ရှင်အဲ့ကောင်ကတော့ဟီးရိုးဖြစ်မှာတကယ်ပြောတာဟီးရိုးဖြစ်မှာ
အဲ့တော့ तू ကြောမလုံတော့အရင်တော့လို့ तू အခြေအနေမျိုးမဟုတ်တော့နောက်တစ်ခုက तू က legitimate ရထားတဲ့အစိုးရတည်ရလည်းမဟုတ်ဘူး तू ကမတရားအာဏာသိမ်းထားတဲ့ तू လူမိုက်တာတာလူမိုက်ကောင်းဆောင်ပေါ့နော်အဲဇိုးကောင်းဆောင်တာတာရှိရဲ့အခြေအနေမျိုးတယောက်အဲ့တော့လူမျိုးအခြေအနေမျိုးကောက်ပို့နိုင်ကောက်ပို့လို့ရတယ်နော်အဲ့လိုအခြေကောက်ပို့လို့ရတဲ့အခြေအနေရှိတယ်အဲ့တော့သူ့နာမနေတဲ့ဗိုလ်ချုပ်တွေနှက်ဖို့တော့လူတာပေါ့နော်အဲ့ဒီတိုင်းသွားမယ်ဆိုလို့ရှိရင်တို့ရဲ့အစည်းအဝေးနေတို့ရဲ့ဘဝအခြေအနေရတယ်တော်လိုင်းပြောင်းပြောင်းမရနော်အဲ့တော့တို့ထိမ့်သိမ့်နေခြင်းနဲ့ဆိုလို့ရှိရင်တော့မရအောင်လားများလားကုတ်ပြီးတော့ဈေးကုတ်ပြီးတော့နော် ICC ပို့ချလိုက်ပြီးလို့ရှိရင်ကျွန်တော်တို့တော့ပြောသလိုမျိုးအားလုံးတွေ့ဆုံဆွေးနွေးကြနော်ဒါမျိုးတွေကိုပြလှုပ်ကြပါနော်ပြီးရင်စတန်ရပြန်သွားဘယ်တော့ကောင်းနော်โอเคมาနောက်တစ်ခုကတော့ကချင်အထူးဒေတာ1နဲ့ပတ်သက်ပြီးတော့မအဲဘူဂျုတ်ကွန်မော်ရဲ့သူရဲ့ Facebook မှာပေါ့เนาะထုတ်ပြန်ချက်စာတစ်စောင်တင်ထားတာတွေ့ပါတယ်အားလေးမျှဝေပြပါမယ်အဲ့တော့ဗာလဲဆိုတော့ကချင်အထူးဒေတာ1နေမင်းနဲ့ဆိုင်တော့ထုတ်ပြန်ကြေညာချက်တင်ပြဆောင်2024တဲ့เนาะမိုက်တော့မိုက်တယ်เนาะခေါင်းစဉ်ကသူ caption ပါရေးထားတယ်ဖိတ်ခေါ် app ပါတည်းတဲ့เนาะဘူဂျုတ်ကွန်မော်ဘူဂျုတ်ကွန်မော်ကသူ့ရဲ့အဲFacebook စာမျက်နှာမှာရေးထားတာเนาะ fake call app ပါတည်းတဲ့အဲ့ဒီအောက်မှာဒီထုတ်ပြန်ချက်စာပေါ့เนาะအဲ့တော့ကချင်နံပါတ်1ကချင်လူမျိုးများတွေကိုပိုင်းပြဌာန်းငွေနဲ့အမျိုးသားတန်းတူရေးအတွက်ပြည်တော်စုဖွဲ့စည်းမှုအစဉ်အဆက်တွင်ねပါဝင်ကြိုးပမ်းခဲ့ကြပါသည်တဲ့เนาะအဲ့ဒါဟုတ်တယ်ဟိုးကျွန်တော်တို့ညောင်နဘယ်နီလာကန်တုန်းကလေပါခဲ့တယ်ဘောကောင်းနေမတရားလုပ်လို့မတရားလုပ်တာကိုတိလို့မခံနိုင်လို့ထွက်သွားတာစတော့ပါတယ်လွတ်တော်တွင်တဲ့ညိနှိုင်းချိုးဖမ်းမှုများမအောင်မြင်သောကြောင့်မလွှဲမရှောင်သာသည့်အစုံတွင်လက်နက်ကင်တော်လိုင်းလမ်းစဉ်ကိုရွေးချယ်ခဲ့ကြရပါသည်တဲ့နော်နံပါတ်3ရခိုင်ဆက်အာဏာရှင်အစိုးရများမှ၎င်းတို့အာဏာခိုင်မြဲစေရန်အတွက်ကချင်အထူးဒေသတည်ဟူ၍ခွဲခြားသတ်မှတ်အုပ်ချုပ်ခဲ့သောကြောင့်ကချင်လူမျိုးများ၏အစည်းအဝေးညီညွတ်မှုကိုထိခိုက်စေခဲ့ပါသည်ဟုတ်တယ်ငါအဲ့အထူးဒေသတွေခွဲလိုက်တာအဲ့ဒါလူမျိုးချင်းချင်းတွေးခွဲတာအဲ့ကောင်ကြီးလောက်တွေးခွဲရတော့တာအဲ့ကောင်ကြီးပဲရှိတယ်အဲကျွန်တော်တို့ကလည်းဒီကောင်ကြီးတွေးခွဲနေမှန်းတီးတီးနဲ့ခဏလေစင်းစင်းဝါးတယ်နော်ဒီချိန်တော့ကျွန်တော်တို့စီးလုံးဖို့တော့လိုတယ်နော်ဒီချိန်တော့စီးလုံးဖို့လိုတယ်နမလေးကချင်းလူမျိုးများသားမှာကတဲ့ကချင်းဒေသအတွင်းရှိတိုင်းရင်းသားပြည်သူများစိတ်ဝမ်းကွဲမှုမရှိဘဲအတူတူကဒန်းတူနေထိုင်နိုင်ရေးအတွက်ကချင်းအထူးဒေသတစ်ခုခွဲခြားသတ်မှတ်ထားသောနယ်မြေများကိုတဘောင်းတစည်းတည်းဖြစ်အောင်အားယူခဲ့ခြင်းဖြစ်ပါသည်ဟုတ်တယ်လေကချင်ပြည်နယ်ကချင်ပြည်နယ်တဘောင်းတစည်းတည်းပေါ့အဲဒါကချင်ပြည်နယ်ထဲမှာအထူးဒေသတစ်အဲ့အထူးဒေသတစ်ကကောင်နေအထူးကောင်နေပေါ့အဲ့လိုပေါ့နော်ဂျန်နဲ့ကောင်နေဘာမှမဟုတ်ဘူးနော်ဟာအဲ့လိုမျိုးသူကကိုပိုင်အောင်ချုပ်ခွင့်ရပေါ့ဟာအဲ့လိုမျိုးတွေပေါ့နော်ခွဲထားတာပေါ့နံပါတ်5ကယခုမှစရွေးရဲ့ကချင်အထူးဒေသတစ်ဟူသောတတ်မှတ်ချက်မရှိတော့ပါတဲ့နံပါတ်6ပြည်သူလူထု၏စီးပွားရေးလူမှုရေးဆုံးရှုံးထိခိုက်မှုမဖြစ်စေပဲတဲ့လူသားချင်းစာနာထောက်ထားမှုအခြေခံမူဝါဒနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်အစွမ်းကုန်ပြန်လည်စ조사တိစောက်သွားမယ်တိစောက်သွားပြီဖြစ်ပါသည်ရဲ့နော်နံပါတ်9တို့ဖြစ်ပါ၍ရခိုင်ကချင်အထူးဒေသတစ်အုပ်ချုပ်မှုအောက်တွင်ရှိခဲ့သောဌာနေပြည်သူများယင်းဤမြုံနှံသူများအားလုံးစိုးရင်စိတ်အထားရှိပဲ KIO နဲ့ပူးပေါင်းကဗတ်ဆောင်ဖွံ့ဖြိုးတိုးတက်ရေးကိုအတူတူကတိစောက်သွားကြပါရန်ဖိတ်ခေါ်အပ်ပါသည်ရဲ့နော်ပေါ်ကောင်းဒီ KIO ကဲကချင်းအထူးဒေတာတင်မရှိတော့เนาะအဲမေအွန်လိုင်းရဲ့အင်္ဂါစိန်ထဲမှာပျောက်ထွက်သွားတယ်เนาะကချင်းအထူးဒေတာတင်ပျောက်ထွက်သွားတယ်ဒီကောင်ကြီးရတာသွေးခွဲထားတာမှန်တယ်ခင်ဗျာဒါတကယ်မှန်တယ်ပေါ်အိုးပိုးเนาะပိုးတော့ခင်ဗျာနှစ်ချမ်းခွဲတယ်เนาะပိုးတော့နှစ်ချမ်းခွဲတယ်အဲ့လိုမျိုးเนาะဒီကောင်ကြီးရဲ့သွေးခွဲမှုကရှန့်ပွဲတာပဲရှန့်เนาะ SSA SSBB เนาะရှာကွဲတာပဲအဲ့တော့တခုပေါ့နော်နောက်တစ်ခုကတော့ရခိုင်ပြည်နယ်တည်တင်းရခိုင်ပြည်နယ်ကွားမြို့နယ်ညောင်ချောင်းခံစစ်ကိုဒါအပြင်းထန်ပြင်းနေပါတယ်အဲ့တော့ညောင်ချောင်းခံစစ်ကဆုတ်သွားရင်တော့ကွားမြို့ရောက်သွားပြီနောက်တစ်ခါဟ ோம் လင်းကဟ ோம் လင်းနယ်ဘက်ကရန်သူခံစစ်နေရာ9နေရာတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေတိတ်ထားပါတယ်နောက်တစ်ခုကတော့မူတုံတံပြူဇက်လမ်းမှာရှိတယ်စစ်စေးကိန်းနဲ့အမြောက်တက်318ကို drone နဲ့ပုံကျဲတာအရာရှိ2កောင်အပါဝင်8កောင်လစ်သွားပါတယ်တဲ့เนาะအဲ့တော့ Nova 23ရန်ဒီက
23ရက်နေ့ရက်လောက်တာပေါ့เนาะအာဖောင်းဖောင်းစိတ်စစ်စေးဂိတ်တံပြူစရဲမြို့အဝင်တံပြူစရဲမြို့အဝင်ဖောင်းစိတ်စစ်စေးဂိတ်ကို drone နဲ့ချတာပေါ့เนาะအဲ့တော့နှစ်ဦးအာရာရှိနှစ်ဦးပါဝင်သုံးဦးတည်တယ်နှစ်ဦးတိုင်ရရတယ်နောက်တော့26ရက်နေ့26ရက်နေ့အမြောက်တပ်38ကို drone နဲ့ထပ်ပြီးတော့တိုက်တယ်9ယောက်ပေါ့เนาะအကြမ်းဖက်စစ်သား9ယောက်တိစုံတယ်နောက်တူးတိုင်ရရတယ်ပေါ့เนาะအဲ့ဒီကောင်မွန်ပြည်တိပါတီမွန်ပြည်သက်ပါတီအာဏာရှင်တိုက်ဖြတ်ရေး MNSB AD เนาะအဲ့ဖွဲ့ပြင်းတာပေါ့เนาะအဲ့ဖွဲ့ကပြင်းတာအဲ့တော့တည်တာလည်းအရာရှိအဆင့်တွေလို့တည်ရတယ်တဲ့เนาะ26ရက်နေ့ကဒါအမြောက်စခန်းကိုလည်းဝင်ပစ်ခဲ့တယ်တဲ့ဒါကတော့ပညာမောင်ကပြောနိုင်ပညာမောင်ကပြောတာပေါ့เนาะအဲနောက်တစ်ခုကတော့ရှေ့တန်းရောက်စစ်ကူတွေတဲ့ဖတ်ပြေးလို့နောက်တန်းမှာကြံတဲ့အရာရှိတချို့ ਨੇ မိသားစုဝင်တွေစစ်ဆေးနေတယ်တဲ့အကျန်းဖတ်စက်ကောင်တွေကဲလုံးပြလုံးကြပါဘောเนาะကြောက်ကြောက်ကြီးရာရကတတော်ရဲ့ဒုစစ်တွေပြင်းထန်နေတဲ့ရခိုင်ပြည်နယ်အမ်းမြုတိုက်ပွဲအတွက်ချမ်းဖတ်စစ်ကောင်စီကစစ်ကူလွှတ်လိုက်တဲ့ပသိမ်ခြေဆိုင်ခါလိုက်တာဆက်တဲ့နဲ့ဒနုပြူခြေဆိုင်ခမာယာ108ကအရာရှိစစ်တီတချို့ရှေတန်းစစ်မျက်နှာကနေထွက်ပြေးလို့နောက်တန်းမှာကြံခဲ့တဲ့အရာရှိတချို့နဲ့မိသားစုဝင်တွေကိုခေါ်ယူစစ်ဆေးနေပါတယ်တဲ့ဘာလို့လို့ရမှာတော့သူမှမနေခြင်းနဲ့ဟာကျွန်တော်မေးစေကျွန်တော်ပြောပြရမယ်သိလားရခိုင်ပြည်နယ်ကိုလေရှေတန်းထွက်ဖို့အတွက်ဟုတ်ရင်2019ပါကျွန်တော်တို့ရခိုင်အရခတက်တော်နဲ့เนาะကျွန်တော်တို့ဒီမိုကရေစီလက်ထက်မှာတော့မှအဲအေဂျင့်စင်ကာလာတော့စစ်မျက်နှာအဲ့တခုပဲရှိတာအဲ့အချိန်ကာလာတော့မှအရခတက်တော်နဲ့ရင်ဆိုင်တိုက်ပွဲဖြစ်ရမယ်ဆိုတေမလောက်ကြောက်တာအဲ့စစ်တပ်ကကောင်းတယ်ရခိုင်ဆိုတေအောင်ကြောက်တာအဲ့ဒီခရေကသူတို့ရဲ့အမိတ်နာခံအောင်ချင်းချောင်းမှုတခုကဟဲ့အောင်ရခိုင်ပြည်ပို့လိုက်ရမလားဟဲ့အောင်ဘူးတိတော်မောင်တို့ပို့လိုက်ရမလားအဲ့တော့ဟဲ့အောင်ရခိုင်ပို့လိုက်ရမလားအဲ့အဲ့လိုကြီးချင်းချောက်တာဒီကောင်တွေကအဲ့ဒီကနေပြီးတော့မှအဲ့တကယ်လို့ကိုနေတဲ့တက်ကနေရခိုင်ကိုပြောင်းရမယ်ပြောင်းမင်းတို့ဘာလို့ကြောက်လို့ချင်းငွေနဲ့လိုက်ရတာ30ရာချီကုန်နေအဲ့လိုအဲ့တော့အဲ့ကာလာမှာတော့အဲ့လိုဆိုတော့အခုကာလာမှာတော့ပြောမနေနဲ့တော့နဲတော့နဲသေးတယ်နော်အဲ့တော့နောက်မှကြံခဲ့တဲ့အရာရှိတချို့နဲ့မိသားစုတွေခေါ်ယူစစ်ဆေးနေတယ်တဲ့နော်အဲ့တော့အဲ့ဒီအကြံဖတ်စစ်ကောင်စီတပ်သားတွေကနိုမ24ရက်နေ့အမ်းမြို့နယ်တိုက်ပွဲအတွင်းမှာထွက်ပြေးသွားတာဖြစ်တယ်တဲ့အဲ့ခုနတက်ကပေါ့နော်ခုနတက်ကဆိုခါလာယာ7နဲ့ခမာယာ108နော်108ကကောင်းနေပေါ့အဲ့တော့အကြံဖတ်စစ်တပ်ရဲ့ဗိုလ်မှူးအဆင့်အပါအဝင်စုစုပေါင်း8ယောက်ထွက်ပြေးလွတ်မြောက်သွားတယ်လို့သိရတယ်တဲ့နော်အဲ့ရှေ့တန်းကနေထွက်ပြေးတာလို့ကြားတယ်တဲ့ခမာယာ108ကဗိုလ်မှူးဝင်းစုံမိုးအပါအဝင်အရာရှိစစ်သည်အားလုံး8ယောက်ထွက်ပြေးသွားတယ်အာဒီကောင်နေအုံနောက်ကောင်းနေတော့ဒါအုံနောက်ကောင်းတာအဲ့လိုညံကောင်းရတယ်ညံမကောင်းရင်ဒီမှာပဲเนาะအဲ့တော့မတွဲတာလို့ကိုကနောက်တန်းမှာထွက်ပြေးဖို့အခွင့်အရေးမရဘူးဆိုလို့ရှိရင်လည်းရှေ့တန်းထွက်တာနဲ့ထွက်ပြေးအပီကက်ပြီးတော့မနေနဲ့ကျွန်တော်ကတော့ဒါကတော့နေတိုင်းပြောနေမှာเนาะခင်ဗျားတို့တောက်လျှောက်ပြောနေမှာအဲ့ဒါတော့ထွက်ပြေးဖို့ကတော့တောက်လျှောက်ပြောမှာနောက်မှကြံခဲ့တဲ့မိသားစုဝင်တဲ့ခလာစစ်တဲ့နောက်တန်းမှုနဲ့အာခမာယာ108နောက်တန်းမှုတွေကိုတဲ့ပသိမ်မြို့မှာရှိတဲ့အနောက်တော်ရစစ်တပ်အစုံကခေါ်ယူထိန်းသိမ်းထားပြီးစစ်ဆေးနေတယ်။ဘာသွားလို့လို့ရမှာ။ဘာမှလုပ်လို့မရ။ကြက်ရုံပဲရှိမှာ။ကြက်လည်းဘာမှလုပ်မရအောင်ရှေ့တန်းရောက်သွားပြီ။ဘာမှကိုလုပ်မရဘူး။အဲမိသားစုတွေပေါ့။မိသားစုဝင်စစ်တော့ဘာတိမှာလဲ။သူတို့ဘာပြောလို့ရမှာ။အဲ့လိုပေါ့နော်။ရှောက်အောင်ပြီးတော့နီးစက်ရရှောက်လို့တာဒီကောင်ကပောက်တက်ခဲ့ရသေးလား။အဲ့တော့ဂျမတ်စစ်ကောင်စီကအဲ့ရခိုင်တိုက်ပွဲတွေစီ AR တိုင်းနဲ့တိုင်ရင်အများပြားကိုပို့ဆောင်ပေးနေတာကြာပြီဖြစ်တယ်လို့တဲ့စစ်ကူလှုပ်ခံရတိုင်းတိုက်စုံမှုတွေများတာကြောင့်အခုလိုလွတ်ရကျွတ်ရကိုထွက်ပြေးနေကြကြောင်းတဲ့အထက်ပါသတင်းရင်းမြစ်ကပြောပါတယ်လွတ်ရကျွတ်ရထွက်ပြေးရမှာပေါ့အမ်သူတို့ဟိုမှာတောင်ကြီးတစ်စောင်းတိုင်းမှာမီးပုံပြန်ရင်လေဟာတဲ့အသက်တွေတန်ဖိုးရှိတယ်ဆိုတာပါလားဟာဟမ်မီးပုံပြန်ရင်ပါလေသူတို့ရေးထားတာနော်ဟုတ်တယ်အသက်တွေတန်ဖိုးရှိရဲ့နော်နောက်ဘက်လူဖြစ်ဖို့မတေချာဘူး။နော်တေချာတဲ့ဘဝမှာလှုပ်เสียရရှိရတယ်အများကြီးပဲ။အဲလှုပ်ဖို့လူအပ်သေးတယ်။ငါဒီတိုင်းတေသွားရင်ဘယ်ရောက်မှမတေဘူးနော်။လူပြန်မဖြစ်နဲ့လူပြန်ဖြစ်ဖို့မလွယ်ဘူး။လူပြန်ဖြစ်ဖို့မလွယ်ဘူး။ငါတို့ဟောအာဟုတုတွေကနေတာမို့နေစင်နေအများရှိနော်။မျိုးလုံးနှလုံးပွင့်နေရအာဟုတုတွေကအများကြီးပဲ။ကျွန်တော်လည်းအတူတူပဲနော်။မျိုးလုံးနှလုံးပွင့်နေရအာဟုတုတွေကစတက်တော့တာပဲ။တရင်တွေရှောက်ကြည့်စားပြီးအာဟုတွေတက်တက်ပြီနော်။အဲ့လိုပေါ့နော်။ပြီးလို့ရှိရင်တနေ့တနေ့ပြောနေတာလူသေးတဲ့ကြောင်းနေပြောနေတာလူသေးတာကိုပြောနေတာဟာကြီးလိုက်တဲ့အာဟုတုကျွန်တော်လည်းအာဟုတုကြီးတယ်ပြောမဲ့တာပြောတာဒီဘွားကြီးကအမြန်တော့လွတ်ချင်နေပြီနော်လွတ်ချင်ပြီကတော့လူတွေသေးတာလူတွေသေးတဲ့ကြောင်းကိုပြောချင်ဒါမဲ့ကတ်တော့ဒီကောင်ကြီးကလည်း
အရင်ရှုံးမလို့တဲ့ခါကျတော့သူတို့တည်တာကိုပြောရမလို့ဖြစ်နေတယ်ပေါ့နော်နောက်တစ်ခုကတော့ထီးလင်းမြို့အနီးရဲ့အမ်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာစစ်တပ်ကထိခိုက်ဒေဆုံးမှုရှိတဲ့အတွက်ကြောင့်မလို့လေရင်နဲ့တောင်တာပြစ်ကူပေးရတယ်တဲ့နော်အဲ့လိုအခြေအနေမျိုးရှိတယ်နော်အဲ့တော့အဲ့တိုက်ခိုက်မှုမှာအကြမ်းဖက်စစ်ကောင်စီဗိုလ်တူဦးပါဝင်အကြမ်းဖက်စစ်ကောင်စီတပ်သား9ဦးနဲ့မနေ့ဒေဆုံးနေတဲ့နော်စစ်သားတအုပ်လည်းအရှင်ဖမ်းမိရရှိခဲ့ပါတယ်တဲ့ဒါထီးလင်းမြို့ဒါကတော့ချွေစစ်တွေပေါ့ဗျာချွေစစ်တွေပေါ့နော်အော်သတင်းရလို့တော်လိုင်းဖွဲ့တွေကစောင့်ပြီးပြစ်တာရယ်နော်ဖြစ်တဲ့နေရာတော်ရဲမှာဆိုတော့ပြည်သူတွေမရှိဘူးဟာမိုက်တာပေါ့နော်ကင်စမ်းချင်းလင်းမျိုးကနေထွက်ပြီးတမိုင်လောက်ရောက်သေးတယ်တိုက်ခံရတာတဲ့မနေ့ကလေးကဖြစ်တဲ့တိုက်ပွဲနေ့လေ17နာရီကျော်ကြီးကြာတယ်တဲ့တည်တဲ့အထဲမှာဘုံညောင်ဦးဆိုတာပါတယ်ကျွန်တော်တို့နာမည်ပြောင်းခေါ်ကြတာနာမည်ရင်းတော့မသိရသေးဘူးတဲ့အဲချင်းလင်းခမ်းမမှာဘူလေးယောက်ရှိတာတဲ့ဒါဒါရောလင်းနန်းကပြောတာပေါ့နော်အဲ့အချမ်းမစစ်ကောင်စီကတော့ဒီ9မိုင်ပက်လဲခဏခဏစစ်ကြောင်းထုတ်တာရှိတယ်။ဒါကိုအခွင့်ကောင်းယူပြီးကင်တာပေါ့နော်။စောင့်ပြီးအသင်ပြင်းတာပေါ့။အဲ့လိုတရင်အရာယူတရင်အရာယူပိုင်ပြီးဆိုမှချွေစစ်စင်ကျွန်တော်တို့ဒီအလဲပိုင်းမှာခင်ဗျာမြို့တွေဘာတွေတိမ့်ဖို့ဘာဖို့စိတ်ကူးမြင်နဲ့စိတ်ကူးမြင်နဲ့ကျွန်တော်တို့ဥက္ကရာမော်ရဲ့စေးချောက်ဆောင်တွေမှာကျွန်တော်တို့ရဲ့ဒီအလဲပိုင်းစစ်စင်ကြီးကပထမအဆင့်မှာပဲရှိသေးတယ်။ပထမအဆင့်မှာပဲရှိသေးတယ်ကျွန်တော်တို့ဒုတိယအဆင့်မရောက်သေးဘူး။အဲ့ပထမအဆင့်ကိုကျွန်တော်တို့ကြော်ဖြတ်အောင်မယ်နော်အဲ့တော့ကျွန်တော်တို့မြို့တွေတိမ့်ဖို့အလဲပိုင်းမှာမြို့တိမ့်မယ်လို့ကတော့အဟာအဲ့အဲ့မစင်းသားနဲ့အဲ့တခုတော့ရှိတယ်ကျွန်တော်အခွင့်အရေးရရင်မလားအဲ့မြို့ပေါ်မှာရှိတဲ့အချမ်းမဆက်ကောင်စီတပ်သားတွေကျွန်တော်ဝိုင်းပြင်းဝိုင်းတွင်တွေပြန်ဆုပ်ကိုရဲ့ဝင်ချင်းကိုပြန်သွားကိုစခန်းကိုပြန်သွားတက်ဖြောက်အဲ့လိုလုပ်ရမယ်နောက်တစ်ခုရန်သူလက်နဲ့ကိုလက်နဲ့အဲ့ဒါဟာကျွန်တော်တို့ကအလေးနဲ့ထားရမယ်စကားတကယ်အလေးနဲ့ထားရမှာကျွန်တော်တို့တိုက်ပွဲတစ်ခုတိုက်ပြီဆိုလို့ရှိရင်အဲ့ဒီတိုက်ပွဲကိုကျွန်တော်တို့အရှုံးအမြတ်ကြိုတွက်ထားရမယ်။ဖွင့်လင်းပြောရရင်ကျွန်တော်တို့အလူကံမှုတိုက်ပွဲမတိုက်နဲ့။အဲ့ဆိုလို့ရှိရင်ရှုံးနေ။ဘာဖြစ်လို့သိလား။ဒေသခံကြီးခံရမှာ။နော်။ဒေသခံကြီးခံရမှာ။နောက်တစ်ခုအဲ့ဒီတိုက်ပွဲရနေပြီးတော့မှကျွန်တော်တို့ကုံကြစီကုံလိုက်တဲ့ကုံကြစီအဲ့ကုံကြစီကာမီရဲ့လားကျွန်တော်တို့အဲ့ဒါစဉ်းစားရမှာ။တိုက်ပွဲတစ်ခုတိုက်တယ်ဆို။အဲ့တော့ကျွန်တော်တို့ကငါတို့တော်လိုင်းတက်ဖွဲ့တော်လိုင်းသမားတွေအနေနဲ့မြေပြင်မှာရှိနေတဲ့တော်လိုင်းသမားတွေအနေနဲ့ဥက္ကရာမော်ရဲ့စီ6ဆောက်ကိုကြေညာအောင်ဖတ်ပါစာဖတ်မပြင်းနဲ့ငါတို့ကြေညာအောင်ဖတ်စာဖတ်ရမယ်စာမဖတ်ပဲစစ်တိုက်လို့မရအောင်စာဖတ်ရမယ်နောက်ဆုံးစစ်တိုက်မယ်ဆိုရင်တော့ခင်ဗျားတို့စီမံချက်ရေးရမယ်စာလည်းဖတ်ရမှာအဲ့တော့စာဖတ်ရမှာပဲဟုတ်တယ်မလားစီမံချက်ရေးပါဆိုတော့အဲ့စီမံချက်ကိုဖတ်ရတော့မှာပေါ့စာမဖတ်လို့မရအောင်ဥက္ကရာမော်ရဲ့စီ6ဆောက်ကိုတေချာဖတ်ကြပါနော်ကျွန်တော်တို့ကစကားတစ်ခုတိုက်မယ်တိုက်ပွဲတစ်ခုပေါ်တော့မယ်ဆိုငါတို့အဲ့တိုက်ပွဲမှာအမြတ်ဘလောက်ရနိုင်လဲရှုံးမြတ်တွတ်ကိုဘကဘလောက်ပေးဆက်ရမယ်ရန်သူရှင်ကဘလောက်ပြန်ရမယ်မြတ်မှာတိုက်ရမယ်ဥက္ကရာမောအဲ့လိုပြောထားတာအဲ့တော့ရန်သူလက်နဲ့ကိုလက်နဲ့ဖြစ်ဖို့ဆိုတာကကိုကအမြတ်တွတ်ပြီးတိုက်ရတာတနမရှိဘူးသူတို့အဲ့လိုပဲရန်သူရှင်ကလက်နဲ့ရောက်အောင်တိုက်ပြီးတော့မှအဲ့လက်နဲ့ရန်သူပြန်ပြစ်ရတာကျွန်တော်တို့တည်သူတွေပြန်မှန်းနေပြီเนาะကျွန်တော်အလူခံမှုတော့တိုက်ပွဲမလုပ်ပါနဲ့เนาะဒါလေးပြောချင်ပါတယ်အော်ဂျုံလုံးလေးတခုပြောမယ်เนาะဂျုံလုံးဂျုံသွားပြီဂျုံသွားပြီဆိုတော့တခုပြောမယ်အဲ့ဒါတော့တဲ့ပြောမှာအဲ့တော့မကွေးတိုင်းဆလင်းမျိုးနေဆလင်းမျိုးနေမှာရှိတဲ့ကန်တာရယ်ပန်းပြင်ရယ်ပိုးတယ်ရယ်ကျွန်တော်သိတလို့ပေါ့เนาะအဲ့3ရွာအဲ့3ရွာကိုစက်ကြီးကောက်တယ်ဘလို့စက်ကြီးကောက်လဲဆိုတော့ရိတ်ခါတဲ့အကြည့်ဘိုးတဲ့ဆိုပြီးတောင်းတယ်တောင်းနေအဲ့တောင်းနေအဖွဲကမြို့နယ်ပခပမျိုးလေးဆိုတဲ့ကောင်မျိုးလေးဆိုတဲ့ကောင်အဲသူကဘာဖြစ်လို့အဲ့ရွာတွေကိုအဲ့လိုမျိုးဆက်ကြီးကောက်ရဲတယ်လဲဆိုတော့တိုင်းတာဝန်ကတော်စင်ခေါ်ဟန်စောထွန်းရဲ့အရေးတွေပါမှာပေါ့နော်အော်ဒါတွေကမလုံတဲ့နဲ့လို့ပြအဲ့မှာဒိုကယ်တွေလည်းရှိတယ်လိုကယ် PDF တွေရှိတယ်အဲ့လိုကယ် PDF တွေကိုရွာကန်တွေကသဘောကျတယ်လိုကယ် PDF တွေကရွာကန်တွေကိုဒီရွာဒေသခံတွေကိုတော့ဟိုမှာဒုက္ခမပေးဘူးသူတို့ကတော့ကူညီနေသေးတယ်เนาะစီပါညာရိတ်ခါအစအခုမဟုတ်ဘူးသူတို့ကအဲ့မျိုးနဲ့ပါကပါတိုင်းမင်းတို့ပါကပါတာဝန်ခံမျိုးလေးเนาะမျိုးလေးဆိုတဲ့ကောင်အဲ့ဒီကောင်ဦးစီးပြီးတော့မှစက်ကြီးကောက်တယ်တဲ့เนาะရိတ်ခါဘူးကြည်ဘူးဆိုပြီးတောင်းနေတယ်เนาะအဲ့ဒီရွာတွေကနေပြီးတော့ဓာတ်ရိုက်လှမ်းပြောတာပါเนาะဘာတို့လားမင်းတို့ပြောတော့ပြည်သူကာဝင်မယ်လို့ပါတော့ပြည်သူလျှောက်ဒုက္ခပေးဒီသူကပေးရင်ပေးမှာပေါ့ပေးရင်ယူလိုက်ပေါ့ဟုတ်တယ်မလားဒီသူကတရားလို့ပေးရင်ယူလိုက်ပေါ့ဘာဖြစ်လို့လူတာမင်းကဓာညပဲเนาะဓာညပဲအဲ့လူတွေလို့ခေါ်တယ်
မြောင်းမပေးခြင်းနဲ့အောင်အတင်းတောင်းတာအတင်းယူတာအဲ့လူတာဓမြပဲအဲ့ဓမြလူကောင်မျိုးတွေမင်းတော်လိုင်းကြီးလှုပ်စားတယ်နော်အဲ့တော်လိုင်းကြီးလှုပ်စားရလို့ခေါ်တယ်တော်လိုင်းကြီးကိုဘန်းပြပြီးလက်နက်ကင်ပြီးတော့ဓမြတိုက်စားရလို့ခေါ်တယ်အဲ့ဒါမျိုးကနော်ဘောမျိုးနဲ့ပတ်ကပါမျိုးလေးဆိုတဲ့ကောင်နော်အကန်တာပန်းပြင်ပိုးတယ်နော်အဲ့ရွာတွေမှာပတ်ပြီးတော့မှကောက်နေတယ်တဲ့နော်ပတ်ပြီးတော့မှဒါစက်ကြီးကောက်တယ်ချက်စရာကောက်အောင်နော်အဲမင်းအောင်နိုင်တာရှောက်ပြောမင်းအတူတူပဲမင်းအောင်နိုင်တယ်နော်အဲ့တော့မင်းအောင်နိုင်တဲ့အတူတူပဲဆိုတဲ့ကောင်တွေကဒီတော်လင်းကြီးနဲ့တစ်ခါတည်းတိုက်စားသွားလိမ့်မယ်နော်အဲ့ဒါပြောချင်တာအဲ့ဒါပြောချင်တာအဲ့သက်ဆိုင်ရာတာဝန်ရှိသူတွေမင်းတို့ကိုယ့်လူလေးကိုထိန်းကြအောင်နော်ကိုယ့်လူလေးကိုထိန်းကြအောင်ပြည်သူကိုမနှိပ်စက်ကြပါနဲ့နော်ပြည်သူကခင်ဗျတားပင်ပန်းနေပြီနော်နှိမ့်ဆက်ကြနိုင်နှိမ့်ဆက်ကြနိုင်လူဘာမဝနဲ့ဗျာကျွန်တော်တို့ကအခုကျွန်တော်တို့တော်လိုင်းကြီးထဲမှာရှိနေတယ်ဆိုတော့လူဘာဝတာကိုမခံနိုင်လို့တော်လိုင်းကြီးထဲမှာရှိနေတာကိုယ့်ပြည်သူကိုလူဘာဝတယ်ကိုယ်တွေကိုလူဘာဝတယ်အဲ့ဒါကိုမခံနိုင်လို့တော်လိုင်းကြီးထဲမှာရှိတယ်အဲ့အဲ့ဒါကိုမှထပ်ပြီးတော့ထပ်ဆင့်လူဘာမဝနဲ့ခင်ဗျာဒဏ်ရာနှစ်ထပ်ဖြစ်သွားလိမ့်မယ်နော်အဲ့ဒါပြောချင်တာပေါ့နော်နောက်တစ်ခု KNU နေမီမှာအကြမ်းဖက်စစ်ကောင်စီတပ်စခန်း140နီးပါးဒါလည်းဆုံးရှုံးရတယ်ဆုံးရှုံးထားရတယ်ပေါ့နော်လက်ရှိအချိန်အထိပေါ့နော်အဲ့တော့အခုနေ့ဇူလိုင်လအထိအဲစခန်းပေါင်းက138ခုပေါ့နော်138ခုထိရထားတယ်ဆိုပြီးတော့ဒါတည်ရတယ်အဲ့2021ဖေဖော်ဝါရီလစပြီးအာဏာသိမ်းတဲ့အချိန်အနေနဲ့စပြီးတော့မှမြန်မာနိုင်ငံတောင်ပိုင်းအကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းပေါင်း138ခုနာနှစ်ပေါင်း40ကျွန်းထိုင်းမြန်မာနယ်စပ်ပြင်ထိန်းချုပ်မှုနယ်မြေအများဆုံးပြန်လည်ရယူနိုင်ခဲ့တယ်လို့ဆိုတယ်နော်ဒါဘာပြောတောင်ပိုင်းကလည်းကင်းပြည်နယ်ကလည်းအမျက်ထွက်တယ်လို့ပြောရမှာပဲနော်အဲတစ်ဖက်မှာလည်းကော်တူလေးနယ်မြေကော်တူလေးနယ်မြေမှာအကြမ်းဖက်စစ်ကောင်စီရဲ့ဒါလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေတိုးမြင့်လာတဲ့အတွက်ဒါနေရဲဆုံးကအိုးအိမ်မဲ့တိမ်းရှောင်နေရတာတွေလည်းများလာတယ်ပေါ့နော်အဲအကျိုးအပြစ်ကတော့တွဲနေတာပေါ့နော်ဒါလေးတွေကတော့သတင်းပါနောက်တစ်ခုကတော့ဟိုအပတ်စဉ်နှစ်နော်ပြည်သူ့စစ်အပတ်စဉ်နှစ်ဟာအဲ့ဒါမပြောသေးပြည်သူ့စစ်အပတ်စဉ်နှစ်မပြောသေးကျွန်တော်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့စကားလေးနည်းနည်းပြောအောင်အဲ့ဒါပါလဲဆိုတော့ရခိုင်တို့အပုတ်ခံရသည့်စစ်သားများသိဖို့တဲ့နော်အင်တာနက်လိုင်းနဲ့73စီတဲ့စားနေရိတ်ခါတဲ့လမ်းကြောင်းဖြတ်တောက်ထားတဲ့ရခိုင်ပြည်ကိုစစ်တိုက်ဖို့အပုတ်ခံရပြီဆိုရင်တဲ့တင်တို့အားတေလန်းကလွဲအခြားလမ်းမရှိကြောင်းအသက်ကိုစရေခိုင်းခြင်းဟုမှတ်ပါတဲ့အဘူဂျိုးထုံမြန်လိုက်ပြောထားတာနော်အဲ့လေပြောကြမ်းနေနော်အဲ့တော့မှန်တယ်နော်ဘာမှစားစရာလည်းမရှိဘူးနော်မင်းတို့အဲ့ဘက်ကိုမင်းစစ်တိုက်ဖို့လာရင်တော့မင်းတို့ကနော်အသက်ကိုစရေခိုင်းတာတဲ့ဘူဂျိုးကပြောသွားတယ်နော်ပြောထားတယ်ပေါ့ကွာအခုဒီနေ့ကကရင်နီမှာမိထားတဲ့ကောင်လေးဘတ်စင်နှစ်ကသူ့မိသားစုကတော့တောင်းဆိုထားတယ်မတက်ပါနဲ့မတက်ပါဘူးနော်ကောင်လေးကလည်းပြောရရင်ဟိုဟုတ်လို့မဟုတ်ပါဘူးเนาะစစ်သားယုံလည်းမဟုတ်ဘူးအဲတည်ကြအောင်အဲရှင်လက်လာလေဩတရားမိသားလားအဲမစိုးအောင်အင်းတမန်လားဩလေးဝင်လားတမန်ချက်ချက်ဩကဲ့နဲ့ချက်ချက်ဩအသက်ဘယ်လောက်ရှိလား26ဖြတ်ပုံကဩဖြတ်ပုံက26ဩရောက်ပြီတက်ပြန်လားညီမလူရဲ့ဘယ်လောက်ရှိအခုအခုအဲ့ဒါအကုန်မဲ50လောက်ပါလား50လောက်ပါလားခဏပဲဘယ်ကောင်တော့တည်ခဏကြာများလား4ရောက်လောက်နားရတယ်ကြာပါလားဩအတင်ပြီးဆွဲတယ်ရောပြီးတော့အဲ့ဒါကိုပထမဆုံးကြာတာ1ရောက်ချင်းနော်ဒီထက်မှာဒလာပြဲတဲ့လူရှိလားချင်းချင်းပြောလားအဲအတိပြဲတဲ့လူခေါ်လာတဲ့လူတော့ဒီပါတဲ့ကိုပတ်စာရွေးပါဟာပတ်စာဒီပတ်စာပတ်စာပဲပတ်စာဟိုနှစ်မိနစ်တောင်မှထမ်းဆောင်ရတယ်နိဩရေပေါ်ဟောင်းလေပေါ့မဟုတ်လေပတ်စာဒီလူစင်ဒီလူစင်လာတဲ့ချင်းလေဟုတ်ပါဦးလေပုံစုံဝင်တဲ့ချင်းမင်းညเอ๊ะซิเปียซิเปียไอ้เซ่ไอ้เซ่น่ะเอ็มมามาแล้วပြောแล้วเนาะปิดุซิมูรันปิดุซิมูรันปาซ่าละปิดุซิมูรันอืม2นิดเลย2นิดตาวันทั้งซ่าละ50รอบป่ะเรกกูมีไอ้หลูไอ้หลูเนาะไอ้มาตีละซะละบ่ามาไม่ตีอยู่เนาะนอกตะกองลาอ้งเลยบ่ามาไม่ตีอยู่เสียไอ้ลงไปไลน์หมดแตกไปแล้วมาไลน์หมดแตกไปมาชอบไปปอกตะแกะดิชอบเจอเรกองเนาะပါတီတစ်ခုရဲ့ဥက္ကရာနားလောင်ကြည့်အောင်အဲ့လိုဒီကောင်ဒီဘက်မှာပေါ်မှားတယ်အဲ့လိုမျိုးသိလားခင်ဗျားတို့ဟလာဒီစားပါတယ်ခင်ဗျားတို့ဥထိတ်ထားပါတယ်ခင်ဗျားတို့ခေါင်းဆောင်တင်ထားပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ဆိုတဲ့အမျိုးသမီးကိုယ်တိုင်ကအဲ့ ICC ဆိုတဲ့ဟလာဒ
ဌာနမှာတွားပြီးတော့ဟုတ်လားလူမျိုးလုံးတက်ပြတ်မှုတွေဗမာပြည်ကကျူးလွန်ထားခြင်းမရှိပါဘူးဟုတ်လားတက်မလို့ကလည်းကျူးလွန်ထားခြင်းမရှိပါဘူးဗမာပြည်ဗမာနိုင်ငံအစိုးရအနေနဲ့လည်းကျူးလွန်ထားခြင်းမရှိပါဘူးဗမာလူမျိုးတွေကကျူးလွန်ထားခြင်းမရှိပါဘူးဆိုတာကိုတွားရောက်ဖြည့်ရှင်းခဲ့ပြီးသားဖြစ်တယ်အဲ့ဒီဖြည့်ရှင်းချက်တွေကိုလည်းတရားဝင်လက်မှတ်ထိုးပြီးတော့ ICC ဆိုတဲ့ရုံးမှာတင်ထားခဲ့တာဖြစ်တယ်နော်ဒါကျွန်တော်တို့က ICC ကကျွန်တော်တို့ဖွဲ့ဝင်မဟုတ်ဘူးကျွန်တော်တို့ကပတ်သက်လို့တွားရောက်မဖြေရှင်းဖို့ကျွန်တော်တို့ဘက်ကအဲ့ဒါဆန္ဒပြတောင်းဆိုမှုတွေရှိခဲ့တာတော့မှခင်ဗျားတို့ရဲ့အဲ့ဒါဒေါက်ဆန်းစုကြည်ကသူ့ရဲ့နိုင်ငံရေးတက်ချက်မှုတွေတွားခဲ့တယ်အဲ့လိုတွားတဲ့အချိန်မှာလူမျိုးလုံးတက်ဖြတ်မှုတွေတက်မလို့ကျူးလွန်ခဲ့တာမရှိဘူးမာပြည်ကျူးလွန်ခဲ့တာမရှိဘူးဒေါက်ဆန်းစုကြည်ကိုလည်းလက်မှတ်ထိုးထွက်ဆိုခဲ့ဘာပြစင်တာလဲဆိုတော့ဟိုသူကတော့ထွက်ပြောတာပေါ့နော်အဲသူတို့ရဲ့ပရိသတ်အတွက်သူတို့ပရိသတ်အတွက်သူတို့ထောက်ခံတော့လီဒမ်အောင်ဤအတွက်သူတို့ကတိတလောက်တက်တလောက်ထွက်ပြောတာပေါ့ထွက်ပြောတော့တလွဲတွေတလွဲတွေအဲ့ဒီကောင်ကဘာလဲဆိုတော့အခြေခံလူရန်စားဘုရားမြန်မာရေးပါတီဥက္ကရာညာတိုင်းပြည်မှာเนาะတိုင်းပြည်ရဲ့အုပ်ချုပ်ရေးရန်ညားကိုဝင်ပါမယ်ပါတီဥက္ကရာဆိုတဲ့ကောင်เนาะ ICC မှန်းမသိ ICJ မှန်းမသိဘာမှန်းမသိရောပြောရရင်ပြကိုကိုင်းနေတဲ့အထီးလာမှလာတော့မသိတဲ့កောင်မျိုးတွေအဲ့လိုកောင်မျိုးတွေအဲ့လိုកောင်မျိုးတွေကတိုင်းပြည်ရဲ့เนาะအုပ်ချုပ်ရေးတာဝန်ကိုဝင်ယူဖို့ပါတီဥက္ကဋ္ဌဝင်လုပ်တယ်တဲ့အဲ့လိုកောင်မျိုးတွေကိုအားပေးအားမြောက်လုပ်နေတဲ့ဒီလေးတန်းမအောင်ပညာမတက်កောင်တွေရတယ်အများကြီးဆိုတာဟိုပေါ့เนาะဟိုကျွန်တော်တို့ဒီဘက်ကတော်လိုင်းအဖွဲတွေလောက်တော့မဟုတ်ဘူးပေါ့သူတို့ရဲ့သူတို့ရှိသလောက်ပေါ့နော်သူတို့ရဲ့အမျိုးသားရေးသမားတွေပေါ့နော်အဲ့လိုကောင်မျိုးတွေထိတ်တင်တာတော့အားကြီးဘူးပြခင်ဗျာတိုင်းပြည်မှာမရောက်နိုင်အုပ်ချုပ်တာအဲ့လိုကောင်မျိုးတွေရှေ့ရောက်လာတာအဲ့လိုကောင်မျိုးတွေရှေ့ရောက်လာတယ်တာဂီတာလူမိုက်တွေရှေ့ရောက်လာတယ်နော်ဟာတာဂီတာလူမိုက်တွေကဓာတ်တဝင်းဝင်းနဲ့ဟာဒီကောင်လေးရှေ့ရောက်လာဘာတွေဖြစ်ကုန်မှမသိဘူးနော်ပြချင်တာအဲ့ဒါပေါ့နော်အဲ့ဒီကောင်လေးမှာသူတို့အုပ်စုကအဲ့လိုလူမျိုးတွေဆိုတာကိုပြောချင်တာဒါမဲ့အခုတိတ်နေတာတယောက်ရှိတယ်ဗျာဒီလားဒီ ICC နဲ့ပတ်သက်ပြီးတော့မဘူးသူလုံးဝအတန်မထွက်လာသေးဘူးကျွန်တော်သူ့ကိုစောင့်နေတာအတန်ထွက်မလာသေးဘူးဒီကောင်ကတော့ဒါเนาะခြေခံလူရန်စားဘဝမြန်မာရေးပါတီဥက္ကရာကြီး ICC နဲ့ ICJ တော့မသိရှာလေကောเนาะဘာဖြစ်လို့အမီတော်ဆန်းစုရှိက ICJ ကိုတွားပြီးတော့မှတရားရင်ဆိုင်ရတယ်ဆိုတာလည်းမသိရှာတဲ့ကောဘာမှမသိတဲ့ကောင်ကပါတီဥက္ကဋ္ဌလုပ်အောင်မယ်เนาะဒီတိုင်းပြည်ကတော့သွားပြီเนาะသွားပြီဟိုကောင်ကပေါက်တက်ကပြောနေတဲ့ဟိုအဲပါတီကော်မတီဝင်လာဟိုကောင်ဗါလဲဘူလက်လာဆိုဘလက်အယူဘလက်ဟာအဲ့လိုလူမျိုးတွေเนาะယူသူလူလူပေါ်သူလူနဲ့เนาะပေါက်ကရတွေရှောက်ပြောပေါက်ကရတွေရှောက်ပြောဟာသူ့အောင်မှာကြီးလိုက်သူ့ဝိုင်းဆဲနေတာအဲ့ဒါလေခတ်တီတီပဲခတိတီပြောတာပဲဗျာတိလာအဲခတိတီပြောတာပဲအဲ့လိုကောင်မျိုးတွေပေါ့နော်အဲ့လိုကောင်မျိုးတွေ ਨੇ ဖွဲ့စည်းထားတာအဲ့တော့တကယ်လို့သာတိုင်းပြည်ကအဲ့လိုကောင်မျိုးတွေလက်ထဲရောက်သွားတွားပြီပေါ့ဗျာနော်အဲ့ဒါကြောင့်ကျွန်တော်တို့ပြန်ကယ်နေရတာကယ်ဖို့လုပ်နေရတာပေါ့ဗျာနော်ဒါလေးပြောချင်တာပါဟုတ်ကဲ့ပါဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ